အားလုံးပဲမင်္ဂလာပါခင်ဗျ MKB Burmese Blog YouTube channel နေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ video လေးမှာဆိုရင်တော့ကျွန်တော်ဒီခုနောက်ပိုင်းခေတ်စားနေတဲ့ဒီ AI နေပေါ့နော် AI တစ်မျိုးခေတ်စားနေတဲ့ Chat GPT ပြီးတော့ကျွန်တော် Midjourney AI ပေါ့နော်ကျွန်တော်Midjourney AI ကိုတော့ကျွန်တော်အရင်တစ်ခါဗီဒီယိုမှာကျွန်တော်ဘယ်လိုသုံးပြရလဲဘယ်လိုသုံးချလဲဆိုတော့ကျွန်တော် Missy တို့ကိုမြောက်ပြီးထားတယ်ပေါ့နော် Okay တော့ Missy တို့မကြည့်ရသေးဘူးဆိုရင်ဒီမှာတော့ကြည့်လို့ရတယ်သူကခုနောက်ပိုင်းဆိုရင်ကျွန်တော်user တွေများလာတယ်များကျွန်တော် free သုံးလို့မရတော့ဘူးเนาะပေါ့နော်ကျွန်တော်သူ့ကိုလာစဉ်ကြီးပေးမှာပဲကျွန်တော် Missy တို့သုံးလို့ရတယ်ပေါ့နော် Okay အဲ့တော့ကျွန်တော်ဒီနေ့ပြသွားမယ့် AI လေးကတော့ Missy တို့ free သုံးခွင့်ရှိတယ်ပေါ့နော်သူကဒီပုံတပုံကြီးနေမှာသူက token လေးတွေနဲ့ဖြတ်ပြီးတော့ token 150စီ Missy တို့သုံးပြီးလို့ရတယ်ပေါ့နော် Okay အဲ့ AI လေးကိုကျွန်တော် Missy တို့အတွက်ဒီနေ့မြောက်ပြီးတော့ပါမယ် Okay တော့ဒီ video လေးမစခင်မှာကျွန်တော်ရဲ့ YouTube channel ကို Missy တို့ subscribe မလုပ်ရသေးဘူးဆိုရင် subscribe လုပ်ပြီးတော့ကျွန်တော်နေမြဗီဒီယို Missy တို့လေ့လာလို့ရပါတယ် Okay တော့ Missy တို့ရဲ့ browser တစ်ခုထဲမှာကျွန်တော်တို့ဘာရိုက်စာမလဲဆိုရင်ကျွန်တော်Leonardo AI ပေါ့နော်ကျွန်တော် Leonardo AI Titanic မင်းသားလိုပဲပေါ့နော်ကျွန်တော်Leonardo AI ပေါ့နော် Okay အဲ့ကြာလာပြီဆိုရင် Missy တို့ဒုတိယမြောက်မှာရှိရဲဒီဘက်မှာarrow လေးနဲ့ပေါ့နော်အဲ့ဒါလေးရှိရဲအဲ့ဒုတိယမြောက်ထဲဝင်ရမယ်ပေါ့နော်ပထမမြောက်ထဲဝင်လိုက်ရင် Missy တို့ Discord ထဲရောက်သွားလိုက်မယ်အဲ့ဒါဆို Missy တို့သုံးပြီးလို့မရဘူးပေါ့နော် Okay ဒုတိယမြောက်မှာရှိတဲ့ AI နဲ့ဝင်ရမယ်ပေါ့နော် Okay အဲ့ထဲကိုကျွန်တော်ဝင်လိုက်မယ်ကျွန်တော်ဒီထဲဝင်ကမှာ Missy တို့အနေနဲ့ဒီကိုယ့်ရဲ့ browser ထဲမှာကျွန်တော် Missy တို့ Google account Gmail account တစ်ခုလောက်နဲ့ Missy ဝင် login ဝင်ထားပါတော့ Okay တော့ကျွန်တော်ဒီ Gmail နဲ့ဝင်ပြီးသားဖြစ်တဲ့အတွက်ကျွန်တော်ဒီမှာlogin do ဆိုပြီးတော့ဝင်လိုက်မယ်ပေါ့နော် Okay ဒီထဲရောက်သွားတဲ့ခါမှာ Missy ကသူကဒီ Microsoft account နဲ့ဝင်ပါလားနောက်ပြီးတော့ဒီ Google account နဲ့ပဲတိုက်ရိုက်ချေဝင်ပါဒါမှမဟုတ်ရင်ကိုယ်တိုင် main နဲ့ပဲဒီ password နဲ့ဝင်ပါလားဆိုတော့သူကရှိရပေါ့နော် Okay ကျွန်တော်ကတော့ကျွန်တော်ဒီမှာGoogle account ဝင်ပြီးသားဖြစ်တဲ့အတွက်ကျွန်တော်ဒီမှာ continue Google ဆိုတာလေးနှိပ်လိုက်မယ်ပေါ့နော်ကျွန်တော်ကဒီကောင်ဝင်ပြီးသားဖြစ်တဲ့အတွက်တန်းပြီးတော့ရောက်သွားလိုက်မယ်ပေါ့နော် Missy တို့က continue နှိပ်လိုက်တဲ့ခါမှာ Missy တို့သူကdata လေးတောင်းလိုက်ပဲပေါ့နော်တောင်းတဲ့ခါ Missy ရဲ့ user name လေးတွေပြီးတော့ Missy ရဲ့အသက်က16နှစ်ပြည့်ပြီးပါပြီဆိုတဲ့ဟာလေးကိုဒီမှာ magic လေးချစ်ပေးလိုက်ပေါ့နော်ဒီ data လေးတောင်းလိုက်မယ်ကျန်တာဘာမှလုပ်စရာမလိုဘူးပေါ့နော် Okay တော့ဒီထက်ရောက်သွားပြီဆိုရင် Missy တို့ပုံနေဘယ်လိုဆွဲမလဲပေါ့နော် Okay ပုံနေမဆွဲခင်မှာသူများကြီးဆွဲထားတဲ့ပုံလေးတွေ Missy ပြီးဝင်ရောက်ကြည့်လို့ရတယ်ကျွန်တော်ဒီဟာလေးကတော့ကျွန်တော် Midjourney ထဲပို့ပြီးတော့ function တွေလည်းပို့များတယ်ပေါ့နော် Okay တော့ဒီမှာကြောင်လေးတွေဆွဲထားဒီကြောင်ဆွဲတဲ့ခါမှာသူ့ရဲ့ comment တွေကဘာကြီးတုံးလဲဒီမှာtime bones ဒါကြီးဆိုပြီးတော့ဒီမှာ isometric fidelity set up ဆိုပဲဒါကြီးအများကြီးထည့်ထားရပေါ့နော် Okay တော့ဒီမှာဒီပုံလေးဆိုလဲဒီမှာထည့်ထားတယ်ပေါ့နော် Okay ဒါကြီး Missy တို့ဝင်ပြီးတော့လေ့လာလို့ရတယ် Okay community feed မှာဆိုရင်တော့ကျွန်တော်တို့ဆွဲထားတဲ့သူတွေရဲ့ပုံတွေဒီမှာတက်လာလိမ့်မယ်ပေါ့နော် Okay တော့နောက်တစ်ခုကကြောင့် Missy တို့ကပုံတွေဆွဲမယ်ဆိုရင်ကျွန်တော် video ထဲဝင်ဆွဲရမလဲဆိုဒီမှာ user 2ရဲ့အောက်မှာAI image generation ရှိရ AI canvas ဆိုတာရှိတယ်ကျွန်တော် texture generation ဆိုတာလေးရှိရပေါ့နော် Okay တော့ကျွန်တော် AI image generation မှာ Missy တို့ကပုံတွေထည့်ပြီးတော့သုံးလို့ရတယ်လို့ဒီမှာစာတွေဟိုရေးပြီးတော့လည်း Missy ကိုဆွဲခိုင်းလို့ရတယ်ပေါ့နော် Okay တော့ကျွန်တော်မဆွဲမပြခင်မှာကျွန်တော်ဆွဲထားတာလေးပြပေးမယ်ပေါ့နော်ကျွန်တော်ဒီမှာဒီ command ကိုဒီ prompt ကိုသုံးပြီးတော့ကျွန်တော်အားလေးဆွဲခိုင်းတာကျွန်တော်ဒီvolume ကွင်းထဲမှာကျွန်တော်ဒီအယိုးရုပ်ကြီးနဲ့သူကကျွန်တော် volume ကစားနေတဲ့ပုံစံမျိုးကျွန်တော်ဆွဲခိုင်းလိုက်တာပေါ့နော်ဒီမှာသူကမျက်မှန်လည်းတက်ထားရမယ်ပေါ့နော်ဒီမှာသူမျက်မှန်တက်ထားတယ်ပေါ့နော် Okay တော့ဒီမှာ 4K resolution detail super realistic ဆိုပြီးတော့ကျွန်တော်ဒါလေးထည့်ထားတယ် Okay အဲ့တော့ဒီမှာ Godzilla ဆွဲခိုင်းတဲ့ခါမှာဆိုလဲကျွန်တော်ဒီမှာပုံကြီးကတော်တော်ကြီးကိုမိုက်တယ်ပေါ့နော် Okay ဒါဒိုလေးပုံဆွဲတဲ့ခါမှာကျွန်တော်ကပုံထည့်တာသူကနောက်ကျောပုံကြီးဆိုတဲ့အတွက်တိတ်ပြီးတော့မလာဘူးပေါ့နော် Okay တော့ကျွန်တော်ဒီမှာကွင်းထဲကပုံမှာဆွဲခိုင်းတဲ့ခါမှာကျွန်တော်ဒိုလေးပုံကိုကျွန်တော်robot စက်ရုပ်ပုံစံပြောင်းခိုင်းတာပေါ့နော်ဒီမှာစက်ရုပ်ပုံစံပြောင်းသွားတယ်တော်တော်မိုက်တယ်ပေါ့နော် Okay ဒါကတော့ကျွန်တော် logo ဆွဲခိုင်းတာ logo ဆွဲရတော့တိတ်ပြီးတော့ကျွန်တော်ထည့်ထားတဲ့ video တိတ်မမှန်တာဖြစ်တဲ့အတွက်တိတ်တော့မလာဘူးပေါ့နော် Okay တော့ကျွန်တော်ပုံဆွဲမယ်ပေါ့နော်ပုံဆွဲတဲ့ခါမှာဆိုရင်ဒီဘက်ကအချိုင်းလေးကိုကျွန်တော်တစ်ချက်ပြပြပေးမယ်ပုံဆွဲတဲ့ခါမှာဆိုရင် Missy က2ပုံပဲလိုချင်တာလားဒီမှာ10ပုံထိသူကရွေးလို့ရတယ်ပေါ့နော် Midjourney မှာဆိုရင်4ပုံပေါ့နော်ကျွန်တော်ဒီမှာဒါဆို10ပုံထိဆွဲလို့ရတယ်ဒီမှာသူ့ရဲ့ dimension တွေဟာဆိုရင်လည်းဒီမှာအများကြီးရှိရပေါ့နော်ကျွန်တော်ဒီ square size လောက်ယူမလားဒီ size တွေအများကြီးရှိတယ် Okay ဒါ80 size ကိုယူမလား Missy ကိုယူလို့ရတယ်ပေါ့နော် Okay နောက်တစ်ခုက Missy ကပုံတွေထည့်ပြလို့ချင်တယ်ဆိုရင်ဒီမှာimage prompt ရဲ့ image to image ရှိရပေါ့နော် image to image ကကျွန်တော်ပုံကြီးကိုပေါင်းဆက်လိုက်တာပေါ့နော်ကျွန်တော် image prompt ကဒီပုံကိုသုံးပြီးတော့ကျွန်တော်ဘယ်လိုပုံစံပြောင်းမှာဆိုတဲ့ပုံစံလေးပေါ့နော် Okay တော့ဒါလေးမပြောသုံးမပြခင်ကျွန်တော်စာလေးနဲ့ပဲ Missy တို့အရင်ဆွဲပြပေးမယ်ပေါ့နော်
Okay တော့ကျွန်တော်စာအနေနဲ့ကျွန်တော်ဗာဆွဲခိုင်းမလို့ဆိုကျွန်တော်တစ်ခုလောက်ပဲဆွဲပြပေးမယ်ပေါ့နော်ကျွန်တော် Okay တော့ကျွန်တော်ဒီမှာစာရိုက်ပြီးသွားပြီဆိုရင်ကျွန်တော်ကတော့ရိုက်ချလိုက်ပေါ့နော်ဒီလိုစာတွေဘယ်လိုရိုက်တာလဲဆိုတာမင်းဆိုလေ့လာပေါ့နော်ကျွန်တော်လည်းကျော်လေးတလောက်မင်းဆိုရိုက်ပြလိုက်မယ်အမြင်ဆုံးနဲ့ဒီမှာ negative prompt ဆိုတာဒီထက်မပါခြင်းတဲ့ဟာတွေမင်းဆိုထည့်လို့ရတယ်ပေါ့နော်ကျွန်တော်မထည့်တော့ဘူး Okay တော့ကျွန်တော်ဒီပုံဆွဲတဲ့ခါမှာဒီမှာ this way you 7 token ဆိုတာရှိရပေါ့နော်ကျွန်တော်မင်းဆိုလို့စချင်းဝင်တဲ့အကောင့်ဆိုဒီမှာtoken 150ပေါ်လိုက်မယ်ပေါ့နော်ဒီ150 free ပေါ့150ကုန်သွားပြီဆိုတော့မင်းဆိုလို့ပတ်ဆက်ပေးမှာပဲရတော့မယ်ပေါ့နော် Okay အဲ့တော့ဒါဆိုရင်ဒီလိုပြည့်သွားပြီဆိုနောက်တစ်ကောင်ပြောင်းပြီးတော့မင်းဆိုသုံးပြလို့ရတယ်ပေါ့နော်ဒီမှာ price တွေနဲ့သတ်မှတ်ပေးထားရပေါ့နော်ကျွန်တော်တို့$10ဆိုရင်မင်းဆိုလို့6500 token ရမယ်ပေါ့နော် Okay တော့ကျွန်တော်ဆွမ်းနာနေရာပြန်သွားမယ်ပေါ့နော် Okay little women get sleepy in house 3D 4K showing detail real estate ဆိုပြီးတော့ကျွန်တော်သုံးလိုက်မယ်သုံးလိုက်တဲ့ခါမှာကျွန်တော်တို့ကဒီမှာသူ့ရဲ့ feature model အများကြီးရှိရပေါ့နော်ကျွန်တော်ကတော့ Leonardo creative နဲ့သုံးမယ် style မှာဆိုရင် Leonardo style ပေါ့နော်ဒါပဲအသုံးများတယ်ပေါ့နော် Okay အဲ့တော့ပြီးသွားပြီဆိုတော့ make sure generate ဆိုတာနေလိုက် Okay ကျွန်တော်၄ပုံရွေးထားပါတော့၄ပုံရွေးထားဖြစ်တော့ကျွန်တော်၄ပုံက load လုပ်နေပါနော်ဒီမှာ make sure တက်လာပြီပေါ့နော်ကျွန်တော်အဲ့မှာအိတ်နေတဲ့ပုံစံပေါ့နော်ကျွန်တော် women sleeping in house ဆိုပြီးတော့ကျွန်တော်ရေးလိုက်တာဒီမှာအိတ်တဲ့ပုံစံလေးပေါ့နော်ကျွန်တော်ဒီမှာဒီပုံလေးကပို့ပြီးတော့မိုက်တယ်ပေါ့နော်ဆိုတော့ Batman ဆိုတော့ Batman ဝတ်စုံနေပေါ့နော်ကျွန်တော်အဲ့ရနေရာမှာကျွန်တော် Spider-Man ဆို Spider-Man ပြောင်းလို့ရတယ်ပေါ့နော် Okay ဥပမာနဲ့ကျွန်တော်Spider-Man ကျွန်တော်Spider-Man running over the cities ပေါ့နော်စာအုပ်ဒီပေါ်မှာကျွန်တော်ပြေးတဲ့ဆွဲပုံစံမျိုးကျွန်တော်ရေးလိုက်မယ်ပေါ့နော် Okay ပြီးတော့ကျွန်တော် generate ဆိုတာနှိပ်ကြည့်လိုက် Persona Batman ပေါ့နော်မိတ်ဆွေကိုကြိုက်တာဆွဲခိုင်းလို့ရတယ်เนาะသူကဆွဲတဲ့ result တွေကတော်တော်မိုက်တယ်ပေါ့နော်မိတ်ဆွေဒီထဲမှာထည့်တဲ့သူရဲ့ဒီ prompt တွေများသုံးတယ်လေများပို့ပြီးတော့ဒီတိကျလေးပေါ့နော်ဒီမှာဆိုရင်ကျွန်တော်မိုက်သွားပြီပေါ့နော်ကျွန်တော်အစာအုပ်တွေပေါ်မှာကျွန်တော် Spider-Man ပြေးနေတဲ့ပုံစံမျိုးပေါ့နော်ကျွန်တော်တော်တော်မိုက်တယ် Okay ဒီထဲမှာမိတ်ဆွေကိုကြိုက်နေတဲ့ပုံစီကျင်နေဆိုရင်ကျွန်တော်အလွယ်တကူစီလို့ရတယ်ပေါ့နော်မိတ်ဆွေကိုကြိုက်နေတဲ့ပုံနဲ့ဝင်ပြီးတော့ကျွန်တော်ဒီမှာ download ဆိုတဲ့ button လေးပါအဲ့ဒါကိုနှိပ်လိုက်လို့ရတယ်ပေါ့နော်ဒီကဲလုံးမှာမိတ်ဆွေကဒီပုံကိုနောက်ခံတိုက်တွေမှာပါပဲနဲ့လိုချင်နေဆိုရင်ကျွန်တော်ဒီမှာ remove background ဆိုတာရှိရပါတော့အဲ့ဒါလေးကိုသုံးပြမယ်ဆိုရင်မိတ်ဆွေတို့ token တစ်ခုရော့သွားမယ်ပေါ့နော် Okay ဥပမာအနေနဲ့ကျွန်တော် background ဖြောက်ပြပေးမယ်ပေါ့နော်ကျွန်တော် Okay သူ background ဖြောက်နေရပေါ့နော်ကျွန်တော်ဒီမှာ background ပျောက်သွားပြီပေါ့နော်မိတ်ဆွေတို့ background တွေဖြောက်လို့ရတယ်ဒါပေမဲ့သူကဟိုဟာလေးတော့ရော့သွားပြီပေါ့နော်ကျွန်တော် original image ကိုပဲကျွန်တော်ပြန်ထားလိုက်မယ် Okay အဲ့တော့ကျွန်တော်ဒီပုံလေးကြိုက်သွားပြီပေါ့နော် Okay ဒါတော့မိတ်ဆွေတို့ပုံတွေဆွဲကျင်နေဆိုဒီတိုင်းဆွဲလို့ရဒါပေမဲ့ဒီမှာဆိုရင်သူရဲ့ function တွေပြောင်းလို့ရတယ်ကျွန်တော် Leonardo creative mode ပဲနဲ့ကျွန်တော်Leonardo diffusion ဆိုတာလေးရွေးလိုက်မယ်ပေါ့နော်ဒီတဲ့ခါမှာသူရဲ့ resolution ပြောင်းသွားတယ်ပြီးတော့ကျွန်တော် generate တစ်ချက်လုပ်ကြည့်မယ်ပေါ့နော်သူကကြာဒီမှာ resolution မြင်တာဖြစ်တဲ့ဒီမှာ7 token ထိကုန်မယ်ပေါ့နော်ကျွန်တော်ကတော့မိတ်ဆွေကိုစမ်းပြဖြစ်တဲ့ကျွန်တော်သုံးပြလိုက်မယ်ပေါ့နော်သူကသူရဲ့ဟိုmodel တစ်ခုနဲ့တစ်ခုကဒီ result ချင်းမတူဘူးပေါ့နော်မိတ်ဆွေတို့ဒါတို့သုံးလို့ရတယ်โอเคအဲ့တော့ကျွန်တော်တစ်ချက်စောင့်ကြည့်မယ်ပေါ့နော်ကျွန်တော်ဒီမှာပုံစံချင်းမတူတော့ဘူးပေါ့နော်လူပုံစံကကြာနေမယ်နည်းနည်းကွဲသွားတယ်ပြီးတော့ color city တွေဆိုတာနည်းနည်းကွဲသွားတယ်ပေါ့နော်โอเคအဲ့တော့မိတ်ဆွေတို့ဒါကိုပုံဆွဲတာဘယ်လိုဆွဲရမလဲဆိုတော့မိတ်ဆွေတို့သိသွားလောက်ပြီโอเคအဲ့တော့မိတ်ဆွေတို့ကနောက်တစ်ခုဒီနဲ့ကိုကြိုက်နေတဲ့ပုံဒီထဲမှာထည့်ဆွဲခြင်းတယ်ပေါ့နော်โอเคထည့်ဆွဲခြင်းတဲ့အခါကြောဘယ်လိုလုပ်မလဲပေါ့နော်ဒီမှာimage prompt ဆိုတာလေးရှိတယ် image to image ရှိရပေါ့နော် image prompt ဆိုပြီးတော့ကျွန်တော်ထည့်ခြင်းတဲ့ပုံတစ်ခုကိုကျွန်တော်ဒီထဲကို drag ဆွဲထည့်လိုက်မယ်ပေါ့နော်ဥပမာအနေနဲ့ကျွန်တော်download ထဲမှာရှိတယ် Sona ကြောဒီ Lisa ပုံပေါ့နော် Lisa ပုံကိုကျွန်တော်ဒီထဲဆွဲထည့်လိုက်မယ်โอเคအဲ့တော့ဒီမှာ ADO paper ဆိုပြီးတော့ဒီမှာ load လောက်သွားပြီပေါ့နော် load လောက်သွားပြီဆိုရင်ကျွန်တော် this ဒီပုံကိုကျွန်တော်တို့တစ်ခုဆွဲခိုင်းကြည့်မယ်ပေါ့နော်ကျွန်တော်
ဆိုသူ့ကိုအနှစ်တရာရောက်သွားတဲ့အခါဘယ်လိုဖြစ်မလဲဆိုပြီးတော့ကျွန်တော်တစ်ချက်ဆွဲကြည့်မယ်ဆွဲကြည့်လိုက်မယ်ဗောနော်โอเคအဲ့တော့ကျွန်တော်ဂျန်နိတ်ဆိုပြီးတော့ကျွန်တော်နှိပ်လိုက်မယ်ဗောနော်ဂျန်နိတ်နှိပ်လိုက်မယ်ဒီပုံသုံးတာဗောနော် image pro ဆိုတာဖြစ်တဲ့အတွက်ကျွန်တော်ဒီပုံပြန်သုံးလိုက်မယ်โอเคအဲ့တော့ကျွန်တော်တစ်ချက်စောင့်ကြည့်မယ်โอเคအဲ့တော့ဒီမှာကြာလာပြီကျွန်တော်လီဆာပုံကိုဒီတော့အနှစ်တရာပြည့်သွားရင်ဘယ်လိုပုံစံဖြစ်မလဲဆိုပြီးတော့ကျွန်တော်ဆွဲခိုင်းလိုက်တာပေါ့နော်โอเคအဲ့တော့ဒီမှာဘာရောပုံရလာပြီတော်တော်ကိုမိုက်တယ်ပေါ့နော်ကျွန်တော်ဒီမှာတုံးထားတဲ့ဟာလဲရိုးရိုးလေးပဲတုံးလိုက်တယ်ဒါပေမဲ့သူထွက်လာတဲ့ result ကတော်တော်လေးမိုက်တယ်ပေါ့နော်ကျွန်တော်ဒီမှာကြည့်လို့ရတယ်ဒီမှာပေရီတွန့်ပြီးတော့ကျွန်တော်တော်တော်လေးကိုမိုက်တယ်ပေါ့နော်ကျွန်တော်အကြောင်း AI တော့ကြောက်စရာကောင်းနေပြီပေါ့နော်ကျွန်တော်ဒီမှာကဲအဲ့တော့ကျွန်တော်ဒီမှာဒီပုံမင်းစုတို့ပုံထည့်ပြီးတော့ဘယ်လိုဆွဲလဲဆိုတာလည်းမင်းစုသိသွားလောက်ပြီပေါ့နော်ကျွန်တော်ဒါကိုကျွန်တော်တစ်ချက်ဟောကျွန်တော်ခေါင်းအောင်တစ်ချက်စားထုတ်ကြည့်မယ်ပေါ့နော်ကျွန်တော်ခေါင်းဟာတိုက်ကြားကောင်းနဲ့ကျွန်တော်စားထုတ်ခိုင်းလိုက်တာဒီမှာဒီပုံလေးတော့မိုက်တယ်ပေါ့နော်ဒီမှာကြားကောင်းလေးနဲ့ကျွန်တော်စားထုတ်ခိုင်းလိုက်တာပေါ့နော်โอเคအဲ့တော့ဒါဆိုရင်မစ္စတို့ဒီပုံထည့်ပြီးဘယ်လိုသုံးပြရလဲဆိုတော့မစ္စတို့သိသလောက်ပြီးထင်တယ်နောက်ထပ်သူ့မှာမိုက်တဲ့အချက်ကလေးရှိသေးတယ်ပေါ့နော်โอเคအဲ့တော့ကျွန်တော်နောက်တစ်ခုထပ်ပြပေးမယ်ပေါ့နော်ကျွန်တော်ကျန်တာလေးအောင်မစ္စတို့ကိုစမ်းကြည့်လိုက်တော့โอเคနောက်တစ်ခုကကြာ AI canvas ဆိုတာလေးရှိရပေါ့နော်ဒါကတော့ကျွန်တော်ကိုရိုင်းကိုဆွဲကျင်တဲ့အပိုင်းလေးကိုရွေးပြီးဆွဲခိုင်းလို့ရတယ်ပေါ့နော်ဥပမာအနေနဲ့ကျွန်တော်ဓာတ်ပုံထည့်မယ်ပေါ့နော်ထည့်မယ်ဆိုရင်ဒီမှာ upload image ဆိုတာလေးရှိရframe computer ပေါ့နော် computer ရဲ့လည်းမစ္စတို့ဆွဲလိုက်မယ်ဥပမာနဲ့ကျွန်တော်ဒီဒိုလေးပုံကိုဆွဲလိုက်မယ်โอเคโอเคတော့ကျွန်တော်ဒီဒိုလေးပုံကိုကျွန်တော်ဆွဲမယ်ဆိုရင်ဒီမှာ zoom out မလုပ်ပြီးတော့ကျွန်တော်သူ့ရဲ့တပ်ပုံ size ကိုကျွန်တော်ချုံလို့ရတယ်ပေါ့နော်โอเคချုံပြီးတော့ကျွန်တော် zoom ရင်ပြန်လုပ်မယ်ဒီကိုလိုချင်တဲ့နေရာရောက်သွားပြီဆိုရင်ကျွန်တော်သူ့ကိုကြိုက်တဲ့နေရာပြင်ပြီးတော့ဆွဲခိုင်းလို့ရတယ်ပေါ့နော်โอเคဥပမာအနေနဲ့ကျွန်တော်သူ့ရဲ့menu in ကိုကျွန်တော်အခြားပုံစံတစ်ခုပြောင်းမယ်ပေါ့နော်โอเคပြောင်းချင်တယ်ဆိုရင်မျိုးဒီမှာbreast ပုံစံလေးနဲ့ပေါ့နော် draw mat ဆိုတာလေးရှိတယ်အဲ့ဒါလေးကိုယူရမယ်ပေါ့နော်ယူပြီးတော့သူ့ရဲ့ site ကလေးကိုနည်းနည်းကြည့်ပြီးတော့ကျွန်တော်ဒီ in ကိုကျွန်တော်ကိုလိုချင်တဲ့အတိုင်းအတာထိကျွန်တော်ဆွဲချလိုက်မယ်ပေါ့နော်ကျွန်တော်ဘလို့ Spider-Man အင်ကြီးကျွန်တော်ပြောင်းလိုက်မယ်ပေါ့နော်ကျွန်တော်လွယ်လေးပဲပြောင်းလိုက်မယ် Okay CHM change လွယ်လေးပဲရေးလို့ရတယ်ပေါ့နော်ရေးရင်ကိုသူကပြောင်းပြီးတယ် change dress to SPI DS Spider-Man dress Okay အဲ့တော့ကျွန်တော်ပြောင်းချလိုက်ပြီပေါ့နော်ပြီးတော့ကျွန်တော် generate ဆိုတာတစ်ချက်နှိပ်ကြည့်ပဲသူ့ကိုသုံးမယ်ဆိုရင်ကျွန်တော် photo can ပေါ့နော်ကျွန်တော်မှာဆိုရင်ကျွန်တော်ဒီမှာ Spider-Man dress ယူပြောင်းလိုက်ပြီးပြောင်းတဲ့ခါမှာသူ့မှာလည်းကျွန်တော်ဒီမှာ number of image ကိုကျွန်တော်၄ခုယူတာဖြစ်တဲ့ကျွန်တော်ဒီမှာသူ့ရဲ့ပုံယူတဲ့ကိုကျွန်တော်ပြောင်းလို့ရတယ်ပေါ့နော် okay ပြောင်းမယ်ဆိုရင်ကျွန်တော်ဒီမှာarrow လေးရှိရယ်နောက်တစ်ပုံပြောင်းကြည့်လိုက် okay နောက်တစ်ပုံပြောင်းကြည့်လိုက်ဒီပုံလေးဆိုမိုက်တယ်ပြောင်းကြည့်လိုက်ပေါ့နော်ဒီလိုမျိုးပြောင်းပြီးတော့ mix ကိုဆွဲခိုင်းလို့ရတယ်ပေါ့နော်โอเคဒါတော့ကျွန်တော်ဆွဲနည်းပြသွားပြီ mix ကိုကြောက်တဲ့ပုံကိုလိုချင်တဲ့အပိုင်းလေးကို mix ကိုဒီတိုင်းဆွဲလို့ရတယ်နော်ဒီပုံလေးကတဘာဝကြိုက်โอเคကြိုက်ပြီဆိုတော့ accept ကိုနှိပ်လိုက်ပေါ့နော် accept ကိုနှိပ်လိုက်လို့ဆိုရပြီโอเคတော့ကျွန်တော်ဒီ AI canvas ကတော့ဒီလိုမျိုးအသုံးပြုရတာပေါ့နော်ဒါသူကတော့ official model beta version ပဲစီးသေးရပေါ့နော်โอเคတော့ Messi တို့အသုံးပြုမယ်ဆိုရင်ကျွန်တော်ဒီအဝါလေးပဲဒီကအသုံးပြုလို့ရတယ်ပေါ့နော်ကျွန်တော်ဒါလည်း Messi အသုံးပြုလို့ရတယ်โอเคတော့ကျွန်တော်
နောက်ပြန်ဆုတ်လိုက်တော့မယ်ပေါ့နော်โอเคတော့မိတ်ဆွေတို့ဒီအခုလောက်ဆိုရင်ကျွန်တော်ဒီ AI ဒီ Leonardo AI ကိုဘယ်လိုအသုံးပြုလို့ရနိုင်လဲဆိုတော့မိတ်ဆွေသိသားလောက်ပြီးတော့ထင်တယ်ကျွန်တော်ဘောဆွဲနည်းလည်းမိတ်ဆွေတို့ပြပြခဲ့ပြီပေါ့နော်ဒီထဲမှာသုံးလို့ရတဲ့တော့ဓာတ်ပုံတွေလည်းမိတ်ဆွေရေးလို့ရတယ်ကျွန်တော် dimension တွေကိုလည်းမိတ်ဆွေရေးလို့ရတယ်ပြီးတော့သူ့ရဲ့ site ကိုလည်းကျွန်တော် aspect ratio တွေကိုလည်းမိတ်ဆွေကိုကြိုက်နေတဲ့ကပြောင်းပြီးတော့ဆွဲခန်းလို့ရတယ်ပေါ့နော်ကျွန်တော်ဒီမှာโอเคအဲဆိုရင်တော့ကျွန်တော်ဒီနေ့ view လေးကိုကျွန်တော်ဒီလောက်ပဲရလိုက်ပါမယ်မိတ်ဆွေတို့ကကိုယ့်ကိုတခြား function တွေကိုမိတ်ဆွေတို့တခြား function တွေကိုမိတ်ဆွေတို့ဝင်ရောက်ပြီးတော့လေ့လာလို့ရတယ်နောက်တစ်ခုအနေနဲ့မိတ်ဆွေတို့ဒီမှာ select custom model ဆိုတာလေးရှိရပေါ့နော်အဲ့ရနေပြီးတော့မိတ်ဆွေတို့ကကိုထည့်ခြင်းတဲ့ပုံကိုဒီထဲမှာရှိတဲ့community model ထဲမှာရှိတဲ့ကျွန်တော်တခြားသူဆွဲခဲ့တဲ့ model တွေနဲ့ပေါင်းဆက်ပြီးတော့ကျွန်တော်ဆွဲလို့ရသေးရပေါ့နော်ကျွန်တော်ဒီမှာကျွန်တော်ဘယ်လိုပုံစံပြောင်းကြည့်လိုက်မယ်ဆိုတော့prepicate ဆိုတဲ့ပုံစံလေးပြောင်းကြည့်မယ် okay generate this model generate this model ဆိုပြီးတော့ကျွန်တော်ဒါကိုစာရီမထည့်တော့ဘူးပေါ့နော်မထည့်ဘဲနဲ့ကျွန်တော်ဒီပုံစံနဲ့ image pro နဲ့အတိုင်းကျွန်တော်ဆွဲကြည့်မယ်စာတော့ကျွန်တော်ထည့်ပြရမယ်ပေါ့နော်စာမထည့်လို့မရဘူးโอเคတော့ကျွန်တော် control C ဒီပုံမှာ control V လုပ်လိုက်မယ်ပြီးတော့ပြီးကျွန်တော် generate လုပ်ကြည့်မယ်ဒီလိုပုံစံနဲ့ဖြစ်လာတာပေါ့နော်ကျွန်တော်ဒီဟာကိုတုံးလိုက်တဲ့ခါမှာသူ့ရဲ့ဟိုပုံထဲမှာတိုင်းကျွန်တော်စစ်ကြတဲ့ပုံစံမျိုးမျက်တောင်နေရာစာဒီလိုမျိုးဖြစ်သွားတာပေါ့နော်โอเคအဲဆိုရင်မိတ်ဆွေတို့ဘယ်လိုသုံးပြလဲမိတ်ဆွေကမိတ်ဆွေတည်သားလောက်ပြီးလို့ထင်ပါတယ်ကျွန်တော်ဒီနေ့ video လေးကဒီလောက်စီတော့ကြည့်တဲ့အတွက်ကျွန်တော်ဒီလောက်ပဲရလိုက်ပါမယ်မိတ်ဆွေတို့အကျိုးရှိရဆိုရင်ကျွန်တော်လိုက်ဆက်လုပ်ပြီးတော့ပါလို့ကျွန်တော်ဘက်ကတောင်းဆိုပါတယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျ